မင်္ဂလာပါရှင်မဇ္ဈိမ TV ရဲ့ဧပြီလ18ရက်နေ့စံတရက်နေ့ညနေ6နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ်။ကျွန်မတော့ဖူးရီနယ်ပါ။လောက်ကင်မှာတိုင်းစစ်ဌာနချုပ်အသစ်ဖွင့်မှုစစ်ကောင်စီဥက္ကဋ္ဌစီစဉ်နေပါတယ်။မုံရပင်မသွေးစစ်ကြောင်းဆန္ဒပြပွဲအပြီးဒလန်သတင်းပေးမှုကြောင့်ကာကွယ်ရေးတပ်ဖွဲ့ဝင်5ဦးကြာဆုံးခဲ့ပါတယ်။ရုပ်ရှင်သရုပ်ဆောင်ခိုင်တင်းကြီးကိုချီးမြှင့်ထားတဲ့လူမှုထူးချွန်စုပြန်လည်ရုပ်သိမ်းခံခဲ့ရပါတယ်။ဝလက်မြို့နယ်မှာចောင်းသားတမကတွေတန်ကျက်ပြုလုပ်နေခြင်းမြို့ပြပြောက်ကြားတပ်ဖွဲ့ကလုံခြုံရေးပေးခဲ့ပါတယ်။ဒီသတင်းအကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးဖို့ရှိပါတယ်။အနာလိစ်စကောင်ဆောင်မင်းအောင်လိုင်ကရှမ်းပြည်နယ်မြောက်ပိုင်းလောက်ကင်ကိုတိတ်တဆိတ်သွားရောက်တဲ့ခီးစဉ်ဟာလောက်ကင်မှာတိုင်းစစ်ဌာနချုပ်အသိဖွင့်လင်းမှုကိစ္စဖြစ်တယ်လို့ပြည်내အခြေစိုက်ပြည်သူစစ်အရာရှိတဦးကမဲစီမာကိုပြောပါတယ်။ဧပြီလ13ရက်နေ့တင်းကျန်အကျိုးနေ့ကစစ်ကောင်စီဥက္ကဋ္ဌဟာကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသလောက်ကင်ကိုသွားရောက်ခဲ့ပြီးလောက်ကင်ဒေတာကိုကဲမှုဌာနချုပ်အဖြစ်တွင်းမြင့်မှုစီစဉ်ခဲ့တယ်လို့သတင်းမြစ်ကပြောပါတယ်။လောက်ကင်ဒါကစာဒေတာကိုကဲမှုစစ်ဌာနချုပ်ကိုတိုင်းစင်တွုံးမယ်ဆိုတာကျွန်တော်တို့ကြားထားတာ6လလောက်ရှိပါပြီ။အခုလည်းသူတို့စီစဉ်နေတာပေါ့နော်။ကြားတာကတော့မုံကိုမုံစီဘက်ကိုကောင်းကောင်းကြည့်နိုင်အောင်လို့ပြောတယ်ဆိုပြီးသူကပြောပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာဝင်ရှိတဲ့မုံကိုဟာတရုတ်နယ်စပ်အနီးမှာတည်ရှိပြီးမုံစီဟာကိုကဲနယ်ထဲမှာတည်ရှိပါတယ်။အဲ့ဒီဒေတာတွေမှာကိုကန့်အခြေဆိုင်မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ကချင်လူမျိုးရေးတက်မတော် KIA နဲ့တောင်လူမျိုးရေးတက်မတော် TNL တို့လှုပ်ရှားမှုအားကောင်းလျက်ရှိကြပါတယ်။ရှမ်းပြည်နယ်မှာတောင်ကြီးခြေဆိုင်အရှေ့ပိုင်းတိုင်းစစ်ဌာနချုပ်၊လာရှိုးခြေဆိုင်အရှေ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်၊ခိုလံခြေဆိုင်အရှေ့လယ်ပိုင်းတိုင်းစစ်ဌာနချုပ်နဲ့ကျိုင်းတုံခြေဆိုင်တွိဒေတာတိုင်းစစ်ဌာနချုပ်တို့ရှိရမှာအခုတိုင်းစစ်ဌာနချုပ်အသစ်ထပ်မံဖွင့်လှစ်မယ်ဆိုရင်စစ်ဌာနချုပ်၅ခုအထိရှိလာမှာဖြစ်ပါတယ်။နေရာများပြားမှာစစ်ပွဲဖြစ်နေတာနဲ့စစ်အင်အားစုဆောင်ရေးခက်ခဲနေတာတွေကြောင့်စစ်ကောင်စီတပ်ရဲ့စစ်တမ်းအဆင့်တွန်းမြင့်ခြင်းလို့ဆိုပေမဲ့ဒေသရင်းရှိပြီးသားတပ်တွေကသာအစုအဖွဲ့ပြင်ဆင်ဖွဲ့ကျင်းတာလက်တလောလုံးနိုင်ပွဲရှိတယ်လို့ဒေသရင်းစီရေးအကဲအခတ်တွေကပြောပါတယ်။2015ခုနှစ်မှာ MNDAA ကိုကန့်တပ်ဖွဲ့နဲ့တိုက်ပွဲတွေဖြစ်ပွားပြီးနောက်ပိုင်းတိုက်ပွဲတွေဆက်လက်ဖြစ်ပွားခြင်းမရှိတော့ပဲမုံကုံမုံစီကုတ်ခိုင်အစရှိတဲ့ဒေသတွေမှာတော့တိုက်ပွဲတွေဖြစ်ပွားနေပါတယ်။တိုင်းစစ်ဌာနချုပ်ကိုဗိုလ်ချုပ်အဆင့်တိုင်းမှုကဦးဆောင်ပြီးစစ်ဌာနချုပ်နယ်မြေနဲ့ဆက်ဆက်နယ်နိမိတ်တွေရဲ့ကာကွယ်ရေးလုံခြုံရေးနဲ့စစ်စင်ရေးဆိုင်ရာကိစ္စရပ်တွေကိုဆောင်ရွက်ရပါတယ်။ဒါကစောက်ကိုတော့ဗိုလ်မှူးချုပ်အဆင့်ကဦးဆောင်ပြီးတိုင်းစစ်ဌာနချုပ်လက်အောက်ခံဖြစ်ပါတယ်။စစ်ကောင်းဆောင်ဟာရှမ်းပြည်နယ်ခီးစဉ်အတွင်းလောက်ကိုင်းလာရှိုးတိန်နီမြို့တွေကိုလည်းတွားရောက်ခဲ့ပါသေးတယ်။စကိုင်းတိုင်းမုံရွာမြို့မုံရွာမန္တလေးလမ်းမပေါ်မှာဒီနေ့ဧပြီလ18ရက်နေ့စံတရနေ့မနက်ပိုင်းကဆန္ဒပြခဲ့တဲ့မုံရွာပင်မတပိတ်စစ်ကြောင်းကိုလုံခြုံရေးယူပေးနေတဲ့ကာကွယ်ရေးတပ်ဖွဲ့ဝင်5ဦးကြာဆုံးခဲ့တယ်လို့ဆန္ဒပြပွဲမှာပါဝင်ခဲ့တဲ့ဒေသခံတွေထံကနေသိရပါတယ်။မုံရပင်မတပိတ်စစ်ကြောင်းဟာမိနစ်20ကြာအောင်မြင်စွာဆန္ဒပြခဲ့ပြီးတဲ့နောက်ဒလန်သတင်းပေးမှုကြောင့်မုံရချောင်းလမ်းမိုက်မှာလုံခြုံရေးယူပေးနေတဲ့ဒေသကာကွယ်ရေးတပ်ဖွဲ့ဝင်ရဲဘော်5ဦးကိုစစ်ကောင်စီတပ်နဲ့ပစ်စောတိအဖွဲ့ကဝင်ရောက်ပစ်ခတ်ဖမ်းဆီးခဲ့တာဖြစ်တယ်လို့သိရပါတယ်။ကျွန်တော်ရဲဘော်တွေလည်းပါပါတယ်။တပိတ်စစ်ကြောင်းကိုလုံခြုံရေးယူပေးရတဲ့အထက်မှာအခုကြာဆုံးတဲ့ရဲဘော်တွေကတပိတ်ပြီးလို့သူတို့ပွိုင်မှာပြန်ပြီးကင်းဆောင်နေတဲ့အချိန်ဒလန်သတင်းပေးမှုကြောင့်အပြစ်ခံလိုက်ရတာလို့ Unity Fort မုံရွာအဖွဲ့တာဝန်ရှိသူကပြောပါတယ်။မုံရွာပင်မတပိတ်စစ်ကြောင်းဟာဆန္ဒပြပွဲအပြီးလူစုခွဲပြီးတဲ့နောက်ပိုင်းမှာဒလန်တွေရဲ့သတင်းပေးချက်အရတော်ပူရွာရှိပြူစောတိတပ်ဖွဲ့တွေကဝင်ရောက်ဖမ်းဆီးပြီးအရှင်မိသူတွေကိုပစ်တက်သွားတာဖြစ်တယ်လို့သိရပါတယ်။ဒီနေ့ကြာဆုံးသွားတဲ့သူတွေကတပိတ်စစ်ကြောင်းကိုပစ်ခတ်ဖြိုခွင်းလို့ကြာဆုံးသွားတာမဟုတ်ပါဘူး။ချောင်းဦးမုံရွာလမ်းမိုက်မှာပွင့်ယူထားတဲ့အဖွဲ့ကိုပြူစောတိအဖွဲ့ကဖမ်းမိသွားတာကိုရဲရဲဆက်ဆက်ပစ်တက်ထားခဲ့ကြတာပါလို့ဆန္ဒပြပွဲမှာဥဆောင်ပါဝင်ခဲ့သူမုံရတက္ကသိုလ်ကျောင်းသားများတမကဥက္ကဋ္ဌကိုတန်းကျော်ဦးကမီစီမာကိုပြောပါရယ်။အဲ့ဒီပြစ်ခတ်မှုကြောင့်ရဲဘော်5ဦးကြာဆုံးခဲ့တဲ့အပြင် AK တနက်တလက် point 22တလက်နဲ့ remote mine တလုံးတို့ကိုစစ်ကောင်စီကသိမ်းဆီးသွားတယ်လို့လည်းသိရပါရယ်။ကြာဆုံးခဲ့တဲ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့အခြေအနေကိုသိရှိနိုင်ဖို့မီစီမာကဒေသကာကွယ်ရေးတပ်ဖွဲ့ထံကိုဆက်သွယ်စုံစမ်းခဲ့ပေမဲ့အသေးစိတ်အခြေအနေကိုတော့မသိရှိရသေးပါဘူး။တောပူရွာမြောက်ဘက်အချမ်းမာနေထိုင်သူတွေဟာပြူစောတိတွေဖြစ်ပြီးစစ်တပ်ကစစ်တင်နှန်းပေးပြီးလက်နက်တပ်ဆင်ပေးထားကြောင်းနဲ့အနီးအနားကြီးရွာတွေကိုလက်နက်ပြချင်းချောက်အနိုင်ကျင့်တာပစ္စည်းတွေလူယူဖျက်ဆီးတာတွေပြုလုပ်လျက်ရှိတယ်လို့ဒေသခံတွေကပြောပါတယ်။ဧပြီလ15ရက်နေ့ကလည်းမုံရွာမြို့ပြပျောက်ကြားအဖွဲ့ဝင်ရဲဘော်ကျော်မင်းထေးကိုစစ်ကောင်စီကဖမ်းဆီးနှိပ်စက်မှုတွေပြုလုပ်ခဲ့တာကြောင့်ကြာဆုံးခဲ့ရပါသေးတယ်။ရုပ်ရှင်သရုပ်ဆောင်ခိုင်တင်းကြီးကိုချီးမြှင့်ထားတဲ့လူမှုထူးချွန်စုပြန်လည်ရုပ်သိမ်းခံခဲ့ရပါတယ်။အနာသိစစ်ကောင်စီကအမိန့်ကြော်ညာစာအမှတ်54မြင်းဆောင်2022နဲ့သူတို့ချီးမြှင့်တဲ့ရုပ်ရှင်သရုပ်ဆောင်အကယ်ဒမီခိုင်တင်းကြီးရဲ့လူမှုထူးချွန်တစိ့ဒုတိယအဆင့်ကိုဒီနေ့ဧပြီလ18ရက်နေ့မှာပြန်လည်ရုပ်သိမ်းကြောင်းသတင်းထုတ်ပြန်ခဲ့တာပါ
ပြီးခဲ့တဲ့မတ်လ29ရက်နေ့ကရုပ်ရှင်သရုပ်ဆောင်ခိုင်တင်းကြီးအပါအဝင်နုပညာရှင်အများအပြားကိုအနာသိစစ်ကောင်စီကဘွဲတစိတ်မျိုးစုံချီးမြှင့်ခဲ့တာဖြစ်ပြီးဒီနေ့ဧပြီလ18ရက်နေ့မှာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကရုပ်ရှင်သရုပ်ဆောင်ခိုင်တင်းကြီးကိုအမိန့်ကြော်ညာစာအမှတ်54မြင်ဆောင်2022နဲ့ချီးမြှင့်ပေးအပ်ခဲ့တယ်။လူမှုထူးချွန်တစိတ်ဒုတိယအဆင့်ကို2009ခုနှစ်ဂုံနူးဆောင်ပွဲများဂုံနူးဆောင်တစိတ်များဆိုင်ရာပြဋ္ဌာန်းချက်အပိုက်68နဲ့ဖွဲ့စည်းပုံအခြေခံဥပဒေပုံမှား419တို့အရပြန်လည်ရုပ်သိမ်းလိုက်ကြောင်းသိရတယ်ဆိုပြီးစစ်ကောင်စီရဲ့ဝါဒဖြန့်သတင်းစာတွေမှာဖော်ပြခဲ့တာဖြစ်ပါတယ်။ဒါပြင်ရုပ်ရှင်သရုပ်ဆောင်ခိုင်တင်းကြီးကိုလူမှုထူးချွန်တစိတ်ရုပ်သိမ်းခြင်းနဲ့အတူမတ်လ29ရက်တက်မတော်နေ့ကလူမှုထူးချွန်တစိတ်တတိယအဆင့်ပေးအပ်ခဲ့တဲ့သရုပ်ဆောင်စိုးမြတ်သူစားကိုလူမှုထူးချွန်တစိတ်ဒုတိယအဆင့်ကိုထပ်မံတွန်းမြင့်ကြောင်းဒီနေ့ထုတ်စစ်ကောင်စီရဲ့ဝါဒဖြန့်သတင်းစာတွေမှာဖော်ပြထားပါတယ်။စကိုင်းတိုင်းဒေသကြီးဝက်လက်မြို့နယ်မှာကျောင်းသားသမဂ္ဂတွေကတန်ကြပ်ပြုလုပ်ခြင်းမျိုးပြပြောက်ကြားတပ်ဖွဲ့ကလုံခြုံရေးပေးခဲ့ပါတယ်။ဝက်လက်မြို့နယ်ခြေဆိုင်ကျောင်းသားသမဂ္ဂတွေနဲ့ဝက်လက်လူလူတပိတ်တိုက်ပွဲဦးဆောင်ကော်မတီတို့ပူးပေါင်းပြီးဧပြီလ16ရက်တင်းကြံအတက်နေမှာတန်ကြပ်ပြုလုပ်ခဲ့ကြတာပါ။ဝက်လက်မြို့တနေရာမှာတန်ကြပ်ပြုလုပ်နေချိန်မြို့မြရှင်ပြောက်ကြားတပ်ဖွဲ့ကလုံခြုံရေးယူပေးခဲ့တယ်လို့ဝက်လက်မြို့နယ်ခြေဆိုင်ကျောင်းသားသမဂ္ဂများသတင်းနဲ့ပြန်ကြားရေးကပြောပါတယ်။နေပြည်တော်ပြည်မင်္ဂလာရက်ဖို့စင်လာမပြတ်တန်ကြလာပြီ။စင်လာမပြတ်တန်ကြလာပြီ။နေပြည်တော်ပြည်မင်္ဂလာရက်ဖို့ဖတ်ဆောင်ခဲ့တဲ့စစ်ဘလူရဲ့အစွဲပြူလို့ထွက်ခဲ့ပြီးတော့အစွဲပြူလို့ထွက်ခဲ့ပြီးတော့အစွဲပြူလို့ထွက်ခဲ့ပြီးတော့ဖတ်စုံလေကပေါင်းပြီးချက်လို့ကြောင်းစီချက်ပေါ်ဖတ်စင်ရဲ့ကြောင်းစီချက်ပေါ်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာပါ။စောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။